ုင်းသူဗုဒ္ဓအဖွဲ့လေးကိုစပြီးတော့ဖွဲ့ပြစ်တာတော့ဇူလိုင်လထဲမှာတငယ်ချင်းနေစုပြီးတော့ဒီရွက်ကောက်ပွဲကိစ္စကျွတ်တင်မဲပေးဖို့ကိစ္စဆွေးနွေးကြရပါတော့အဲ့ဒီထက်ကရှိတဲ့အခက်အခဲတွေကျွတ်တင်မဲပေးဖို့ပုံစံ15တင်ဖို့ရှိနေတဲ့အခက်အခဲတွေဒီ process ကဘလို့ရှိတယ်ပါနဲ့အဲ့လိုပြောကြရင်လည်းကျွတ်တင်မဲပေးမဲ့စာဘာမှပြီကိုရင်ကိုကြမဲပြန်ပေးကြရင်ပိုကောင်းမယ်အဲ့လိုပြန်တဲ့အခါကျရင်လည်းလူစုပြီးတော့တစုတဝေးတပြောတပားလဲစုပြီးတော့ပြန်နိုင်ကြလို့ရှိရင်ပိုလဲပျော်စရာကောင်းမယ်ပြီးတော့ရွေးကောက်ပွဲအတွက်ဟိုစိတ်ဓာတ်ခွန်အားတွေဖြစ်နိုင်မယ်လို့လည်းယူဆရတဲ့အတွက်ကြောင့်ဒီဟာလေးကိုဆက်လုပ်ဖြစ်ဖို့ဆုံးဖြတ်ချက်ချတယ်ပေါ့နော်ပြီးလဲပြီးတော့ဇူလိုင်လ14ရက်နေ့မှာဒီစင်ကာပူကတခြားအဖွဲ့တွေဖြစ်တဲ့စင်ကာပူမြန်မာလူမှုရေးအဖွဲ့နဲ့2015ရွေးကောက်ပွဲအထောက်အကူဖွဲ့အဲ့ဒီဖွဲ့တွေနဲ့စုပြီးတော့ရုပ်စာကိုဖြစ်အောင်ပေါ့နော်ဆက်ပြီးတော့ကောင်ထယ်ဖော်ဖို့ဆုံးဖြတ်ချက်ချပါတယ်ပြီးလဲပြီးတော့ဇူလိုင်လ14ရက်နေ့မှာ Fly to Vote ရဲ့ page ကို Facebook မှာတင်တယ်ပြီးတော့လူတွေကိုဖိတ်တယ်နောက်ပြီးတော့ဒီအဲ့ page တက်ပြီးသွားတဲ့နောက်မှာစိတ်ဝင်စားမှုကလည်းတက်လာတာပေါ့နော်လူတွေကလည်းစီးရင်ပေးကြတဲ့လူတွေထွက်လာတဲ့အတွက်ကြောင့်လေချောင်းလိုင်းနဲ့ဆက်သွယ်ပြီးတော့လေရင်ရဖို့ကြိုးစားကြတယ်အဲ့လိုကြိုးစားတဲ့အခါမှာအဓိကအခက်အခဲကတော့ဒီလူအုပ်စုများများကြီးနဲ့လေရင်ရဖို့ရယ်နောက်တင့်တော်တဲ့ဈေးနှုန်းနဲ့ရဖို့ရယ်အဲ့ဒါကိုတော့အဓိကထားပြီးကြိုးစားရတယ်အဲ့လိုကြိုးစားတဲ့အခါမှာပထမဆုံး MAI နဲ့ဆက်သွယ်မိတယ် MAI ကလည်းကူညီတဲ့အတွက်ကြောင့်ဒီစီစဉ်ကိုဖြစ်သွားတယ်ကျွန်တော်တို့ဒီမိုကရေစီနိုင်ငံထူထောင်မယ်ဆိုရင်ကျွန်တော်တို့ရွေးကောက်ပွဲတွေကိုဖြစ်မနေဖြတ်တန်းရမှာကျွန်တော်ဆိုရင်ကျွန်တော်တသက်မှာမဲတစ်ခါအောင်ပြီးဘူးအဲ့ဒါဆိုတော့ဒီရွေးကောက်ပွဲမှာတော့ဒီမိုကရေစီနိုင်ငံပေါ်ပေါက်လာဖို့အတွက်ကျွန်တော်မဲပေးခြင်းတယ်ကျွန်တော်တသက်မှာကျွန်တော်မဲတစ်ခါအောင်ပြီးဘူးအဲ့တော့အခုတစ်ခေါက်ဒီ2015ရွေးကောက်ပွဲကကျွန်တော်ဘဝမှာပထမဦးဆုံးမဲပေးတာပေါ့နော်အဲ့တော့ကျွန်တော်မဲပေးမဲ့ဥစ္စာကိုကျွန်တော်စင်ကူမှာရောက်နေပြီမဲ့ကျွန်တော်ကိုယ်တိုင်ကိုကြမဲပေးခြင်းလေအဲကျွန်တော်ဒီစိတ်ရှိနေတဲ့အချိန်မှာပဲကျန်တဲ့ဒီဟာတငယ်ချင်းနေနေပေါ့နော်တွေ့ဆုံပြီးတော့ဆွေးနွေးပြကြတယ်ပေါ့အဲ့ဒါနဲ့ကျွန်တော်တို့ flying to boat လောက်ကြမယ်အတူလည်းပြန်ကြမယ်ကျွန်တော်တို့လိုမျိုးစိတ်တူကိုယ်တူရှိတဲ့လူတွေကိုလည်းစုစည်းပြီးတော့အတူတူခေါ်သွားမယ်ဆိုပြီးတော့ပထမတော့လူယာနဲ့ခြီးပြီးတော့ပေါ့နော်မှန်ခဲ့ကြတယ်ဒါပေမဲ့တကယ်တမ်းလေရင်လက်မှတ်ကိုရအောင်စူးစားတဲ့အချိန်မှာကျွန်တော်တို့က group light ပြန်ကျင်တော့လေရင်တစည်းထဲမှာလူ100 150လောက်ပါကျင်တဲ့အခါမှာလေချောင်းလိုင်းနေနဲ့လဲတိတ်ပြီးတော့မဆောင်ရွက်သေးနိုင်ဘူးအဲတော့ဖြစ်တင်ဆုံးဈေးနှုန်းနဲ့အကောင်းဆုံးကူညီတာကတော့ MAI ပေါ့ဗျာအဲတော့နောက်ဆုံးမှာ MAI ကျွန်တော်တို့လေရင်တစည်းမှာလူ100ပေါအောင်လူ100စာလက်မှတ်ကိုစီစဉ်ပေးတယ်အဲအဲ့ဒါနဲ့ပဲကျွန်တော်တို့ MAI ကိုရွေးပစ်တယ်ရွေးပြီးတော့ကျွန်တော်တို့ဒီပြင်ကျွန်တော်တို့ရဲ့တငယ်ချင်းမိတ်ဆွေတွေရဲ့နောက်စိတ်တူကိုယ်တူရှိတဲ့ဒီပြင်အစဉ်ကူရောက်မဲပြန်ပေးကြမယ်ခမာတွေရဲ့စုပြီးတော့ဒီ flight to work ဖွဲ့ဖြစ်လာတာပေါ့ဘာကြောင့်မဲပြန်ပေးချင်တာလဲဆိုတော့အရန်တန်ဖို့ရှိလို့ပေါ့ဗျာကျွန်တော်တို့ဒီမဲတပြားရဖို့အတွက်ခေတ်ဆက်ဆက်တိုက်ပွဲဝင်ခဲ့တဲ့ရဲဘော်ရဲဘက်ပေါင်းမြောက်များစွာရဲ့အသက်တွေဘဝတွေဒီဘဝတွေအတွက်ကျွန်တော်တို့ကဒါစစ်ရော်ကြီးစီရန်ကိုပြန်ယူတယ်လို့သဘောထားပြီးကျွန်တော်တို့တန်ဖို့ရှိတဲ့အတွက်မဲပြန်ပေးတာဘဲပါတီကိုမဲပေးမှလဲလို့မိခဲ့ရင်ပေးစရာပါတီကတခုပဲရှိပါဘဲပါတီလဲဆိုတော့ကျွန်တော်တို့88အရေးတော်ပုံကြီးနဲ့အတူပေါ်ပေါက်လာခဲ့တဲ့ပါတီဆိုတာတခုပဲရှိပါအဲ့ဒီပါတီနဲ့အတူကျွန်တော်တို့စစ်မှန်တဲ့ဒီမိုကရေစီတိုက်ပွဲကိုဆက်လက်ဝင်ရင်းနဲ့ကျွန်တော်တို့မဲတပြားကကျွန်တော်တို့ရဲ့တန်ဖိုးအရှိဆုံးအရာတခုဖြစ်နေတိုက်ပွဲဝင်တာပါဘာဖြစ်လို့မဲပေးခြင်းလဲဆိုတော့အာမဲပေးရမယ့်အချိန်ရဲ့မဲပေးတဲ့ပါတီရဲ့မဲပေးတဲ့ကျွန်တော်တို့လူလူကောင်းဆောင်ရဲ့ရှိနေတယ်အဲ့လိုအချိန်မျိုးကိုကျွန်တော်တို့ဒါတမိုင်းမှာအရင်ကြီးဆုံးအချိန်ပေါ့ဒီအချိန်ကအဲ့ဒါကြောင့်မလို့ကျွန်တော်မဲပေးခြင်းနဲ့နောက်ပြီးကျွန်တော်ကဒီမဲပေးတဲ့ပထမဒီအချိန်ကကျွန်တော်ပထမဆုံးမဲပေးတဲ့အချိန်ဖြစ်ပါတယ်အဲ့ဒါကြောင့်မို့ကိုယ်တိုင်ကိုယ်ကျလက်နဲ့ထည့်ပြီးတော့မဲပေးခြင်းပါ။ဒါပေမဲ့တကူကပြန်ပြီးမဲပေးခြင်းလဲဆိုတော့ကျွန်တော်တို့
ဒါတကြွရဲလှူရှားမှုလေးတခုလှုပ်ချင်တယ်ဗျာတကြွရဲအဲ့ဒါမတငယ်ချင်းနေနဲ့ online မှာကျွန်တော်တို့ online မှာတွေးကြတယ်အပြင်မှာတွေးကြတယ်စီးကြအစည်းအဝေးလှုပ်ကြတယ်တိုင်ပင်ကြတယ်ပြီးတော့စုစုစည်းစည်းနဲ့လို့တကြွရဲ activity လေးဖြစ်အောင်လှုပ်ချင်တယ်ပြီးရင်သူများတွေကိုလည်းဒီတကြွရဲဒီ spirit လေးတွေကူးဆက်စေချင်တယ်အဲ့တော့ပြန်ပြီးမဲပေးမှတော့မဟုတ်ဘူးဒီမှာလည်းမဲပေးဖို့ဒါတွေကိုလည်းကျွန်တော်တို့အားလုံးလှုပ်ဆော်ချင်တယ်အဲ့ဒီရွက်ချက်ပါကျွန်တော်ကတော့ဖက်ဖက်ကနေပြီးတော့အောက်ကြောင်တော့ကြဖြစ်နေတဲ့ကျွန်တော်တို့တိုင်းပြည်ကိုအပြောင်းလဲဖြစ်ချိန်တန်ပြီးတော့အဲ့ဒီတည်းမှာဒီအရွေတည်းမှာကိုတက်နိုင်တဲ့အရွေတစ်ခုဝင်တွန်းတဲ့သဘောပါနိုင်ငံသားတိုင်းကပါဝင်ဖို့လိုအပ်ပါတယ်ကျွန်တော်အနေနဲ့လည်းနိုင်ငံသားတယောက်အနေနဲ့ဒီကိစ္စကိုပါဝင်နေတဲ့အတွက်ဝမ်းမပြီးဘူးကိုယ်တိုင်ကိုယ်ကျပြန်ပြီးမဲပေးမှာပါနောက်တစ်ခုကကျွန်တော်တို့မြန်မာပြည်ကညီကောင်မောင်နှမတွေအားလုံးကိုလည်းကိုယ့်ရဲ့မဲတပြားဟာဘယ်လောက်တန်ဖိုးရှိတယ်ဆိုတာကိုသူတို့စိတ်သက်ခွန်အားမြင့်တင်ပေးစေတဲ့သဘောပတန်မီမို့အနယ်ဒီကိုမဲ့ပေးစို့ကြောင်းလေးရိတ်တန်မီမို့အနယ်ဒီကိုမဲ့ပေးစို့ဝင်လေးနေတန်မီမို့အနယ်ဒီကိုမဲ့ပေးစို့ခင်ဟောင်းစနေဟောင်းအစ်စ်ပြောင်းရဖို့ချိန်တန်မီအနယ်ဒီအနယ်ဒီဒီသူပေါ့ကိုဥဆောင်နိုင်ခဲ့ပြီ